အဲ့တော့ဒီမှာဆိုရင်အမျိုးသမီးအားသဖြင့်လေးတွေပွားထွက်နေတယ်ဒီသဖြင့်လေးတွေပါအောင်လို့ရှုခင်းပုံမှာကျွန်တော်တို့ဒီမြုပ်သမီးကိုဆွဲတင်ပါမယ်အဲ့တော့သူ့ပုံကိုကျွန်တော်ကဖီလ်တာထဲမှာ ပြီးတော့ဆိုတော့ကလပ်ကိုနှိပ်လိုက်ပါတယ်အဲ့ဒီမှာပုံကိုတွေ့ရပါမယ်သူ့ပုံကိုတွေ့တဲ့အခါမှာကျွန်တော်တို့ကသူရဲ့ ဘရိုက်ဆိုက်နော်ဘရိုက်ဆိုက်လည်းကျွန်တော်ဒီမှာဆိုရင် highlight နော် highlight ပင်ကိုနှိပ်ပြီးတော့မှာ brush site ကိုပြောင်းပါတယ်အဲ့တော့20ထားမယ်ဒီမှာဆိုရင် brush site ကညာဘက်မှာ30ဖြစ်နေတယ်အဲ့တော့keyboard ထဲကနေပြီးတော့မှာ Queen ဆိုတဲ့ကလပ်ကိုနှိပ်လိုက်ပါတယ်အဲ့လိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့တကယ်မြင်ရတဲ့ပုံလေးကိုတွေ့ရပါပြီအဲ့တော့နောက်ပိုင်း